အားလုံးပဲမင်္ဂလာပါဗျ Rolling Record Channel မှာပြန်နေကြိုဆိုလိုက်ပါတယ်ဗျကျွန်တော်နေနဲ့ Train မြန်မာဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့မြန်မာနိုင်ငံအတွင်းတွန်းလာပြတဲ့ခီးစဉ်တွေကိုအဓိကထားမျှဝေတင်ဆက်ပေးနေပြီးတော့ Channel အခြားသောအစီအစဉ်တွေကိုလည်းတင်ဆက်ပေးနေပါတယ်အခုဒီ Thison Walker မှာဆိုတဲ့အစီအစဉ်ကတော့ ARI တိုင်းဒေသကြီးအတွင်းမှာရှိနေတဲ့ Walker မျိုးရဲ့စိတ်ဝင်စားစရာကောင်းတဲ့ဒလိထုံတန်းပွဲတော်ကြီးပြီးတော့တမန်ကြောင်ဆိုင်ရာအချက်လက်ဒီပြီးတော့ဖရာပထုဇီဒီနေအဲ့ဒီဒေတာရဲ့အကြောင်းအရာတွေကိုမျှဝေတင်ဆက်ပေးနေတာဖြစ်ပါတယ်ဒါအပြင်ဘကမကနေအဝေးကိုရောက်နေတဲ့မြို့သူမြို့သားတွေအနေနဲ့အလွမ်းပြေကြီးရှုနိုင်အောင်ရေပြီးတော့စာအလေးစာသားရှိတဲ့မုံအစားစားစာသားတွေကိုမျှဝေတင်ဆက်ပေးနေတာဖြစ်ပါတယ်အခုဒီစီစဉ်မှာကတော့ဝါခင်မကနေပြီးတော့မုတ်စားစရာနဲ့ဟင်းလျာတွေအကြောင်းကိုအလင်းသင့်တယ်လို့တင်ဆက်ပေးသွားမယ်အစီအစဉ်ဖြစ်ပါတယ်ဒါကပထမအကြိမ်တင်ဆက်ပြီးသားဖြစ်ပြီးတော့အခုကတော့အပိုင်းနှစ်အနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်အခု breakfast ကတော့ကျွန်တော်ဒီမှာမုတ်ပြက်စလက်မုတ်ပြက်တလက်လို့ရေးလေးရှိတယ်လို့ကျွန်တော်တို့ကတော့မုတ်ပြက်စလက်လို့ပဲဒီမှာတော့ခေါ်ကြလေးရှိပါတယ်သူကပုံမှန်ဆိုလို့ရှိရင်နောက်ဒါကတော့မုံကျွဲသေးဗျပြီးတော့သူကမုတ်ပြက်ဆလတ်မှာကပုံမှန်ဆိုကျွန်တော်တို့ကအဖြူရှိတယ်အနီရှိတယ်လို့ပဲရေပေါ်အပြင်ပြောတယ်အဖြူဆိုလို့ရှိရင်စတော်ဘေးပြုံးနဲ့အနီဆိုလို့ရှိရင်ထည့်ညက်ရည်နဲ့ဒါကကြတော့ဘေးဦးသို့မဟုတ်ချက်ဦးနဲ့လောက်တာလိုမျိုးအဲလိုမျိုးသုံးခုသုံးစားသုံးလေးရှိတယ်အရင်တော့ကဆိုလို့ရှိရင်တော့နှမ်းစီသို့မဟုတ်ပဲစီကိုအဝတ်လေးနဲ့ဒုတ်ထိတ်မှာအဝတ်လေးပတ်ပြီးအဲဒီဝတ်လေးနဲ့ဒီမုံလေးလေးကိုဖြူစီလေးအဲလိုလေးတုပ်ပြီးတော့အဲလိုမျိုးလေးရောင်းချကြလေးရှိပါတယ်ဒါကတော့ဟိုးနှစ်တီများစွာတွေကနေပြီးတော့လှုပ်လာကြတဲ့မုံစားပြကြတဲ့မုံလေးဖြစ်ပါတယ်မြန်မာရိုးရမုံလို့ပဲပြောမှာဖြစ်ပါတယ်ရင်တော့ကျွန်တော်တို့ဒီဟိုဈေးချောင်းကမ်းပါလေးမှာအဲဒီဆိုင်လေးဆိုင်ရှိခဲ့ပြီပါတယ်အခုကတော့မြို့မှာအဲ့လိုဆိုင်ဈေးထဲမှာ3 4 5ဆိုင်လောက်ရှိပါတယ် breakfast ကိုဝါကမရောက်လို့ရှိရင်ဒါလေးတွေကစားလေးစားတာရှိတဲ့မုံလေးတွေကတခုဖြစ်ပါတယ် okay အခုကတော့နေလင်းစားနေလင်းစားအတွက်စပြင်မယ်လောလောဆယ်တော့တည်တည်ခူးမယ်ဘယ်ဟာပဲမချစ်စုဘူးသူကဒီမှာကမချစ်စုရဲ့မန္တလေးရင်ခွဲဒီမှာနှစ်ပင်ရှိတယ်အဲဒါကြောင့်ကျွန်တော်ကမချစ်စုရဲ့မန္တလေးရင်ခွဲနှစ်မျိုးလုံးခူးမယ်ခူးပြီးတော့နေလင်းစားစားတဲ့အထဲမှာလည်းထည့်စားမယ်ပြီးသွားလို့ရှိရင်နေလင်းစားစားပြီးသွားလို့ရှိရင်လည်းဒီကောင်ကိုစာဝစီစဉ်ရှိရယ်ဆိုအခုဒီမှာတော့ဗျအဲ့ဒါပဲဗျဟိုစားခြင်းတော့မအပေမှာခူးလိုက်ကြရုံဆိုတဲ့အခါကျတော့လက်လက်ဆက်ဆက်စားရတယ်ပြီးတော့အသီးတွေမှာသူကလက်လက်ဆက်ဆက်ခူးလိုက်လို့ရှိရင်သူအသက်တက်ပါတယ်လို့ရေပေါ်အဖြစ်ယူဆကြရတယ်ပေါ့အဲ့ဒါတွေကလူရဲ့ကျမရဲ့အထောက်ကိုပြည့်ယူတယ်လို့ပြောကြပါတယ် okay တရတီတုံးမယ်တရတီတုံးမယ်ဆိုတော့အရင်ဆုံးဒီကောင်ကောင်းကောင်းရင်ချစ်လိုက်အရင်တော့ကတော့တရတီတုတ်တာတို့တခွားတီးတုတ်တာတို့ဆိုလို့ရှိရင်ကျွန်တော်တို့စင်ကလုတ်လို့ခေါ်တာပေါ့အဲစင်ကလုတ်နဲ့ချစ်ရတာစင်ကလုတ်ဆိုကျွန်တော်ဟိုငငယ်ရဆိုလို့ရှိရင်စင်ကလုတ်နာမည်နဲ့ကာတွန်းအောင်ရှိသေးတယ်အခုတော့မရှိတော့ပြအဲကာတွန်းတွေကဘူတပက်ခေကတော့ဒါပေါ်လာတဲ့အားလေးတွေကသူပစ္စည်းလေးတွေကတော့လက်တပါတာချစ်စရာလေးတွေပေါ့ဗျာဒါပေမဲ့ကျွန်တော်ဟိုရင်ခေကလည်းမျိုးတသားပေါ်မှာဒီလိုသူပြောင်းအပေါက်ဖောက်ထားတယ်လို့တော့လည်းမခံဘူးဒါကတော့ချစ်ပြီးသားတွေကိုအချင်းနည်းနည်းယုံလို့ကျွန်တော်အချင်းတားမကြိုက်လို့ဒီကောင်နည်းနည်းလေးရေစိမ့်ပြီးဆေးပြလိုက်လို့အစီလဲပါသွားအောင်လို့ပြီးသားတော့ဒါကျွန်တော်တို့ပြည်မှာဆိုလို့ရှိရင်တော့ဒီတည်တည်တုတ်လို့ရှိရင်ဒီပစုံအစုံနဲ့တုတ်တော့မတုတ်လို့ရှိရင်ပစုံချောင်းမဟုတ်ဘူးတုတ်ဒါတော့ပစုံချောင်းကိုထောင်းတယ် okay ပြီးတော့ဒါမြေပဲမြေပဲလေးကိုနည်းနည်းကြွကြွလေးကိုဒီကောင်မြေပဲအမုံရအောင်ထောင်းတယ် okay ဒါဆိုရင်တုတ်ဖို့ ready ဖြစ်ပြီးဒီမှာကတည်တည်ရပြီဟိုဘက်မှာဆိုလို့ရှိရင်စီချက်ဟိုမှာကမြေပဲပစုံချောင်းမဟုတ် okay ဒီသုံးခုနဲ့ဒါကိုတိချပြီးတော့ပဲမုံလေးပြီးတော့ငင်းပြရည်လေးပြီးရင်အချိုငန်လေးထည့်ပြီးနေလိုက်လို့ရှိရင်ဒါ okay သွားပြီအချိုဆိုလို့ရှိရင်တော့မြုပ်ဒီအလော်မုံထည့်ပြီးတုတ်လေးတုတ်တာရှိတယ်အချိုကကြတော့မြုပ်ဒီစိမ့်လေးညှက်ထည့်ပြီးတုတ်လေးတုတ်တာရှိတယ်ငွေရော okay အဲ့တော့ထမင်းကတော့အခုဒါကတော့ဗာလဲဆိုတော့အိမ်ချက်လို့ခေါ်တဲ့ပမာချက်ပေါ့ပြီးတော့ဟိုဟာမုံငင်းပြူကိုကျုံနေကြော်တာကပြီးသွားရင် okay ဒါကတည့်ရသည်တော့အဆက်မဟုတ်ဘူးအချို့တော့ဒီမှာကငပြရေးပြီးတော့မြုပ်ဒီအလောက်မုံလေးထည့်ထားတယ်ရင်းနှီးချက်နဲ့ထမင်းနဲ့ okay ဒါဆိုရင်နေလင်းစားကွတ်သွားပြီကျွန်တော်စီမှာဒီဟိုဘောဦးနဲ့ချက်သားဆိုလို့ရှိရင် CP ချက်ကပေါ်ပြီးတော်တော်ကြာတဲ့အထိကျွန်တော်စီကလူကြီးကမသုံးဘူးဗျ CP ချက်ကိုဒီအိမ်ချက်ဒေသချက်ပေါ့ဒီချက်ပဲသုံးကြတာအခုနောက်မှလာ
ပြီးတော့ဒီနေ့ကတော့ထွန်းစားပြီးတော့အချူတဲတာမဟုတ်ဘူးအချင်းတဲတယ်လို့ပြောမှာမချစ်စုကိုဒီမှာအမှုံနဲ့ဒီအမှုံနဲ့ရေပြီးတော့ဒီဘက်ကကျတော့မြုပ်တီအလော်မှုံနဲ့ဇာနဲ့ရောထားတာအဲ့လိုမျိုးကြိုက်တာနဲ့တူစားဖို့ဒီကောင်ကတော့အရင်ကဆိုရင်ညွေချူမှုံရင်မြုပ်တီအစိမ့်မှုံရင်ပြီးတော့လို့ရှိရင်မဆလာရင်လဲဆိုအရင်ကတော့ဒါအခုနောက်ပိုင်းတော့ ready made မှုံကြီးရောင်းတာဆိုတော့အဲ့ဒီမှုံနဲ့ပဲဇာနိုင်လို့ရှိရင်ဟိုမချစ်စုကလည်းတာကြီးမချင်တဲ့အခါကျတော့လေအာအဆင်ပြေမိုက်တယ်စားတာဟိုငငယ်တော့လို့ပေါ့ငငယ်တော့ဆိုလို့ရှိရင်တော့ဗာဆာဆာကောင်းနေတဲ့အချိန်ဆိုတော့အာဟုတ်ပြီနောက်တနေ့ပေါ့နောက်တနေ့ဒါကတော့ဝါခုံးမှာရှိတဲ့ဆန်ဆက်အချို့ရဲ့မြင်ကွင်းမြတ်ဝါခုံးမှာကစပါလေးကောင်းကောင်းထွက်တဲ့ဒေတာမျိုးကဂျုံမဒေတာဆိုတော့ဆန်ဆက်တွေလည်းရှိတယ်ဒါကအဲနေရာဒေတာတော်တော်များများမှာလည်းစားကြတယ်တွေ့လည်းတွေ့ဘူးကြတယ်ကောင်းချင်းတို့ဟိုကောင်းချင်းတို့ကကျွန်တော်တို့ဒီဝါခင်မဘက်ကကောင်းချင်းတို့ကတော့ဒီဒေသကလူတွေကတော့ဥမာပြမပြင်ပြတာကြားတဲ့လူတွေပါလေဆိုလို့ရှိရင်သူကပြန်တဲ့လူကိုလှမ်းမှာတယ်ဟိုလူကြုံနဲ့မှာပြီးစားလीစားတာရှိတယ်အဓိကကဘာလဲဆိုပထမဆုံးတစ်ခုကကောင်းချင်းအရင်ကောင်းတယ်စံကြော်တွေဘာတွေမပါပဲနဲ့ကောင်းချင်းသားတအားကောင်းတယ်ပြီးသွားလို့ရှိရင်ဒုတိယကကြတော့အဲ့ဒီကောင်းချင်းထုတ်ထုတ်တဲ့အချိန်မှာသူကဟိုအကျက်မညီတာတို့မနှက်တာတို့ပြီးတော့ရေတွေဝင်ပြီးတော့အဲ့လိုမျိုးစူးစီးစီးဖြစ်နေတာမျိုးတို့အဲ့လိုမျိုးတို့လုံးဝမရှိဘူးပြကောင်းကျင်းတို့ကစီးနေတာပဲဒါဆိုလို့ရှိရင်ကောင်းကျင်းတို့ကကျွန်တော်တို့ပုံမှန်ဆို3မျိုးဟိုပေါ့အဖြူတွေကြီးပဲတီးတဲ့ရှိတယ်ဗျာ5မျိုးလောက်ရှိတယ်လို့ပြောပါဦးအဖြူတွေကြီးပဲအဲ့ဒါကြောင့်တခြားလေးနဲ့တူစားတာပါပြီးသွားလို့ရှိရင်ကြတော့ကျွန်တော်တို့ဟိုဟာပင်းနဲ့အဖြူတွေကမှကလပ်ပင်းနဲ့နောက်တစ်မျိုးကကျတော့ငပြိုးသီးနဲ့အခုဒါဆိုရင်ကြတော့ပင်းငပြိုးအဲဒီလိုဟာမျိုးကကြတော့ပင်ငပြောကြတော့တော်တော်များများပူစားလေးစားတာရှိတယ်သူရတာလေးကလည်းငပြောသေးရဲ့အချူရဲ့ပဲအစိမ့်လေးရဲ့ကောင်းကြီးရဲ့စီစီလေးနဲ့ချူရဲ့ရတာလေးရဲ့လည်းဆိုတော့အရင်စားကောင်းတယ်ဗျဟုတ်ပြီနေလင်းစားကတော့ကျွန်တော်ဟိုတခါပြောသလိုပဲဝါခမပစုံအဲ့ဒါကမှငရုပ်ကြီးဆက်ဆက်လေးနဲ့အစူကြောတာဒီငရုပ်တတိကျွန်တော်ပစုံကတော့ရှင်းတယ်ဗျကြော်လိုက်တဲ့နဲ့အနယ်လေးကမှုပြီးတော့โอเคဒါကတော့တူစီတို့တို့ဒီကောင်မီးလေးနည်းနည်းဖုတ်လိုက်။မီးလေးဖုတ်လိုက်တဲ့အခါကျတော့သူ့ရဲ့အစိမ့်ငယ်လေးပျောက်သွားတယ်။အာပြီးတော့ထုံးစံတိုင်းငပီပမာထုံးဝိုင်းပြပြတသက်ငပီရေပြောလေးပါမယ်။ဆိုတော့အာဒီငရုပ်ရည်တောင်လေးကတသက်ဖိထားပြီးသူကနေ့တိုင်းမှလုံးလို့ရတာဟုတ်ပြီ။ဒါကတော့ဘာဖြစ်သားကြီးလဲဆိုတော့ကစုံယူနီချင်းဟင်ပါမယ်။ပြီးတော့ငပီရေပြောပါမယ်။အခုနမီးဖုတ်ထားတဲ့ကန်ဒီလေးလေးပါမယ်။ပြီးတော့လို့ရှင်ရင်မြုပ်တီနဲ့ဆက်ဆက်ဆူဆူလေးကြိုထားတယ်ပစုံကြိုပါမယ်ပြီးတော့သွားသီးတူစီရပါမယ်ဆိုတော့โอเคအပီရီလေးနဲ့ကစွန့်ချင်းလေးနဲ့ထမင်းနဲ့နေပြီးတော့လို့ရှိရင်ပစုံလေးနဲ့မြုပ်ပြီးတော့စားပြီးရင်တူစီရလေးနဲ့ဆိုလို့ရှိရင်โอเค very good lunch ဖြစ်သွားပြီအဲကျွန်တော်တို့ဒီဘက်မှာတော့တော်တော်စားလို့ကောင်းတဲ့အရာပေါ့ဒီလိုမျိုးကစွန့်ရဲ့ကဲမကြီးမဲနဲ့ချစ်ထားတဲ့ကစုံယူနေချင်းဟင်းလေးနဲ့အခုနောက်လိုပစုံကြော်လေးနဲ့တူစီဟာလေးနဲ့ငပိရီလေးနဲ့ဆိုတော့အရင်အရသာရှိတာဗျ။အဲ့တော့ကစုံယူနေနဲ့ပတ်သက်လို့ရှိရင်မြမစီးချဲနေမှာကြတော့ကစုံယူနေကရေမှာဖြစ်တဲ့ပိုးတွေကိုပယ်တယ်လို့သူကပေါ်ပြထားပါတယ်။ကစုံယူနေရဲ့အရေကအစိတ်ကိုလည်းပြည်စီပြီးတော့မီးလောင်တာနဲ့စီးရောဂါတွေကိုလည်းပျောက်ကင်းစေတယ်လို့ဆိုပါတယ်။အဲ့ဒီကစုံရဲ့အရေကိုမီးလောင်တာရေငတ်တာစီးနဲ့ပတ်သက်တဲ့အဖျားရောဂါတွေပျောက်ရန်အတွက်အစိတ်ကြောင့်ပြည်စီရန်အတွက်သုံးကြပါတယ်။အရွက်ကိုဟင်းချက်စားလို့ရှိရင်တွေးဝမ်းရောဂါပျောက်တယ်လို့ဆိုပါတယ်။စီးရင်မှာစီးရှိရတဲ့စီးမထွက်ခြင်းဓမ္မတာလူကြီးရောဂါတွေအတွက်ကိုကစုံရွက်ကဘူးရွက်မကြီးရွက်တွေနဲ့အမျှကြိတ်ပြီးတော့ဆံမှုန့်ရက်နဲ့ဖြော်ပြီးစီးကုန်ပေါ်တင်ထားလို့ရှိရင်15မိနစ်အတွင်းစီးကြဆင်းတဲ့ဓမ္မတာလူကြီးရက်တန့်စီတယ်လို့ဈေးကျန်ချုံမှာပြောပါတယ်။ပြီးတော့ကစုံရွက်ကပြုတ်တော့လို့ရှိရင်ရင်ပြည့်ဝမ်းကျရောဂါပျောက်တယ်လို့လည်းဆိုပါတယ်။ကစွက်ကူထညက်မကြီးမဲ့နဲ့စားထည့်ပြီးကြူတောက်လို့ရှင်စီးကြောက်တဲ့ခြင်းနဲ့စီယောဂါတွေပျောက်တယ်။ငမ်းမန်းရှိရင်ဘူးရွက်နဲ့ကစွန်းနီရွက်ကိုရေးစိရောဆက်ချပြီးအရေးကိုအနာမှာဆွတ်လိမ့်ပြီးအနာမန်းတိတိတတ်တတ်ကြစီတယ်လို့ပြောပါတယ်။ဒါကတော့ကစွန်းမျိုးနီနဲ့ပတ်သက်လို့ကျွန်တော်တို့လေလာသိရှိထားသမျှပြီးတော့ဒါထိကရဦးနာတို့စီရတယ်မှာပါတယ်ရေထိကရဒီဒီကုန်းကကြတော့ငရှင်းနဲ့ကြော်စားရင်ဒူလာသွေးဝမ်းပျောက်တယ်ချက်သားနဲ့ကြော်စားရင်အနာချစ်တယ်ငချင်းနဲ့ကြော်စားရင်စီအောင်ပျောက်တယ်ငတိုင်းနဲ့ကြော်စားရင်စီချင်တာပျောက်တယ်စိတ်သားနဲ့ကြော်စားရင်ရင်ချက်ပျောက်တယ်မဲသားနဲ့ကြော်စားရင်သူ့အနာပျောက်တယ်ထောပတ်နဲ့ကြော်စားရင်လေယောဂါပျောက်တယ်ငရဲနဲ့ကြော်စားရင်စီရင်ကြိုက်တာပျောက်တယ်ငချင်းနဲ့ကြော်စားရင်စီချိတ်ရောင်တာပျောက်တယ်ရေတီကုန်းပြန်တထုရေကိုတောက်ရင်ကြောက်ကတန်ရှင်းတယ်ပဇွန်နဲ့ကြော်စားရင်သူ့ရတက်တယ်ရေနဲ့ကြိုပြီးဒိုဘာလာတကြားနဲ့တောက်ရင်စီရွှင်တယ်စီယောဂါမျိုးမျိုးပျောက်တယ်တထုရီကိုဆန်စည်းရင်နဲ့တောက်ရင်စီးနဲ့ဆူတာပျောက်တယ်ခူနဲ့ဆူတာပျောက်တယ်လို့ဆိုတယ်။ယတိကုံငင်ကတုတ်စားပြုတ်စားတို့စားမြုပ်စားအကုန်စားလို့ရတယ်။
ကုန်းထီကယုံကရေတီကယုံကနှစ်ခုလုံးကစေဘက်ဝင်တယ်လို့ဆိုပါတယ်ဒါကတော့ကုန်းထီကယုံမှာအခုနကျွန်တော်တို့ပြတာကရေတီကယုံမှာတိုးစားတာဒါကတော့ကုန်းထီကယုံမှာโอเคဟုတ်ပြီနောက်တနေ့အတွက်ဒီချက်ကြည့်အောင်ဗာနဲ့စားကြမလဲဆိုတော့အာဒါကကျွန်တော်တို့တာကူရွှေကြည်တာကူရွှေကြည်တာကူရွှေကြည်နဲ့မုံစိန်ပေါင်းနဲ့အာမုံစိန်ပေါင်းဆိုတော့လေကျွန်တော်စီမှာဒီမှာတော့ဟိုးရင်ခစ်တီးတွေစားလေးစားရှိတယ်ကုလူကြီးလည်းစားကြတယ်မုံစိန်ပေါင်းကိုဒီတိုင်းစားတယ်ပဲစီလေးနဲ့ဆန်းစားတယ်ဒါမှမဟုတ်လို့ရှိရင်မုံစိန်ပေါင်းနဲ့ပဲပြုံးနဲ့နေပြီးတော့အဆုပ်ဆုပ်ဆုပ်လေးလုပ်ပြီးစားကြတယ်ကျွန်တော်ငငယ်ကအာဟုတ်ပြီနေလဲစားအတွက်ထုံးစံတိုင်းအခုနည်းနည်းထွက်မယ်ဒါကတက်နလုံးပဲတန်းလွန်ပင်ကိုကျွန်တော်တို့တန်းလွန်အညွန့်လေးတွေလည်းလိုချင်တယ်ပြီးသွားတော့ဒီမှာတန်းလွန်သီးတွေလည်းတွေ့တော့အသီးလည်းနည်းနည်းခူးမယ်အဲ့ဒါပဲပြဒီမှာကအဲ့လိုမျိုးလက်လက်ဆက်ဆက်စားရတဲ့အရာသာအသီးရဲ့အရာသာကိုလည်းအပြည့်အဝရတယ်လို့အဲ့ဒီအသီးစီကနေရတဲ့ကျမကြီးဆိုင်ရာအကျိုးသက်ရောက်မှုလည်းပြည့်ပြည့်ဝဝရတယ်ဒီမှာတန်းလွန်ညွန့်နေလေရပြီရပြီဆိုတော့နေလဲစားအတွက်ကိုစီစဉ်မယ်ဒီနေလဲစားကတော့ဘာတွေဖြစ်မလဲဆိုတော့โอเคကျွန်တော်ဒီမှာကငရုတ်သီးကိုစားတာငရုတ်သီးအပုပ်ပေါ့ငရုတ်သီးကိုစားလို့ရှိရင်လေငရုတ်သီးအယောင်တွေမှုန့်လို့ဘာလို့အထုပ်တွေဆိုရတဲ့ဒီလိုမျိုးစားလေးစားတာရှိတယ်ဗျဒီလိုငရုတ်သီးကိုရေးပြီးစိန်တာစိန်ထားပြီးငရုတ်ဆုံနဲ့ကောင်းကောင်းထောင်းလိုက်လို့ရှိရင်အာဒီလိုငရုတ်သီးဒီငရုတ်သီးကအချာမတူဘူးဗျအယောင်တွေနဲ့သူ့မှာအနံ့လေးကမှုရတယ်ပြီးလိုငရုတ်သီးလေးကစီးနေအင်းချက်လိုက်လို့ရှိရင်အဲ့ဒီငရုတ်သီးရဲ့အနံ့နဲ့အရသာကဟိုကနဲ့လုံးလုံးမတူဒါကတော့ဘင်ငန်းသားကျမကြီးအရာတော့တတိထားစားတဲ့အရာဖြစ်တယ်သူဆိုရပ်ပန်ရန်ခါပေါ့ဟုတ်ပြီဘင်္ဂန်းသားစီပြန်မဟုတ်ခွဲနဲ့အခုနလိုမျိုးလေးချက်တာလုံးပြီအဲ့တော့အခုဘင်္ဂန်းသားရဲ့သူ့ကိုအထောက်အကူဖြစ်အောင်လို့အခုနတန်လွန်ညွတ်ဟင်းညိုလေးပါမယ်ပြီးသွားတော့ငံပြာရည်စီတတ်ပါမယ်ပြီးသွားတော့တူစီယာရှိမယ်တူစီယာထဲမှာသခွတ်ဖတ်လို့ခေါ်တယ်သခွားသီးပြီးတော့ရှောက်ရွက်ထည့်ထားတယ်အဲ့ဒါကဘာလဲဆိုတော့အစာလဲစိတ်စိတ်လဲအစာပေါ့တခုပေါ့တခုနည်းနည်းလေးပြန်ပြီးအထောက်အပံ့ဖြစ်အောင်လို့ဆိုတော့ဘေးသားဟင်းပါနေတယ်ငံပြာရည်စီတတ်လေးနဲ့စားလိုက်ပြီးသွားတော့တန်လွန်ရဲ့ဟင်းညိုလေးတောက်လိုက်လို့ရှိရင် okay အမြုပ်နေနေရတော့အတော်မြုပ်နေတယ်အခုဒါရှောက်ရွက်လေးထည့်ဒါဆိုလို့ရှိရင်စားလို့လည်းအရသာရှိမယ်ပြီးတော့ကျမကြီးအရလည်းထိုက်တဲ့လောက်တော့ချင်းချင်းကပါပြန်ဖြစ်မယ်လို့တော့ထင်ရတာအဲ့ဒီရှောင်းရင်လည်းပတ်သက်လို့ကစိတ်ဝင်စားမှုကောင်းတာတခုရှိတယ်ဗျ။ तू ကဒီမိန်ကလေးတွေမှာအစီအကိုရှိတာဖိုက်ရွှဲတာတွေအတွဲတဲ့ तू အရှောက်ရွက်ချင်းရှောက်ရွက်ချင်းကို तू ပလင်းတစ်လုံးစီမှာရိုးရိုးတကြားသုံးစုံစီထည့်ရတယ်။ထည့်ပြီးအဲ့ပလင်းတစ်လုံးကိုရှောက်ရွက်ကိုရွက်စီထည့်ထည့်ပြီးရေချဲအေးကိုပလင်းနေနဲ့အပြည့်ထည့်အဆုပ်ပိတ်ပြီးနေဘူးထဲမှာကိုရွက်လှမ်းရတယ်အဲ့ပြီးသွားလို့ရှိရင်ကိုရက်စိတ်ပြီဆိုလို့ရှိရင်စေဝါဖြစ်သုံးလို့ရတယ်မနေ့တစ်ချိန်ညချိန်အဲ့ဒီရှောက်ရစေပလင်းလေးကိုလှုပ်ပြီးတော့လက်ဖက်အချမ်းပကံတဝက်ကမှန်မှန်တောက်လို့ရှိရင်တလနှစ်လနေလို့ရှိရင်အဲ့လိုမျိုးအစီကြပြီးဗိုက်ရွှဲတာတွေပါတယ်အဲ့လိုမျိုးတက်တာသွားတယ်လို့ပြောတာပဲဗျအစီကြတက်စားစေဖြစ်စားခြင်းနဲ့စိတ်ချရတဲ့ယူရစင်းနီလို့ဆိုတယ်ရှောက်ရကမှုန်နေနေရှိပြီမှုန်နေနေရှိတယ်တိုင်းစေးအမြင်အဖြစ်သူကအာဟုဗေဒစေးအမြင်အဖြစ်အာဂါတထက်ရှိတယ်ပေါ့ပွင့်စေတဲ့အခုအာဂါတရစေတော့တက်စားဖြစ်တယ်အကျောကိုလေလျှောက်စေတဲ့နှုတ်ကိုမြည်စေတဲ့ဂရင်းပြတ်ခြင်းကိုကောင်းစေပြီးတော့အစာကိုလည်းခြေစေနိုင်တဲ့အရွက်မျိုးဖြစ်တယ်လို့ဆိုပါတယ်ရှောက်ရကိုနေစဉ်နဲ့များစားသုံးလို့ရှိရင်အခုမဟုတ်တဲ့ယောဂတွေကိုကာကွယ်နိုင်တယ်လို့ပြောပါတယ်ဗျရှောက်ရမှာခတ်တတ်တဲ့အရာသာရှိတဲ့အတွက်စီးယူယောဂကိုလည်းကာကွယ်နိုင်တယ်ပြီးတော့ရှောက်ပင်ကဆူးရှိတဲ့ပင်ဖြစ်တဲ့အတွက်အာဂါတပင်လို့စေချက်တွေကဆူတယ်သူတို့ရောက်ရှိတဲ့လူတွေကအာဂါဒပင်ရဲ့အရွက်အညွန့်အသီးတွေကိုစားသုံးပြီးသူတို့ရောက်ဖြစ်တဲ့လေဖြတ်ခြင်းအုံနောက်သူတို့ပေါက်ခြင်းတွေကိုကာကွယ်ပေးနိုင်တယ်ဆိုတာမျိုးဒီဆိုပါတယ်။သူတို့ရောက်ကဝရှိမှာတိုင်းအစေးဆရာကြီးကလေမတက်လို့ဖြစ်တဲ့လေတို့ရောက်ကလို့သူတို့ကသတ်မှတ်ပါတယ်။လေတို့ရောက်ကအတွက်ပြီးတဲ့တက်စာကရှောက်ရဟင်းညို့ဖြစ်ပါတယ်။ရှောက်ဟင်းညို့ကဘယ်လိုလုပ်လဲဆိုတော့ရင်းနှီးစုစုမှာစက်တော်ကြီးခုနှစ်မွားနဲ့စက်တော်ဒီဦးကြီးတူကိုထောင်းထည့်ရတယ်။ပြီးရင်ချင်းတညို့တစ်စက္ကန့်ကိုတပြားရက်ပြီးထောင်းထည့်ရတယ်။ပြီးတော့အဲဟင်းညို့ကိုကြွေပကံလုံးနဲ့ထည့်ပြီးသွားရင်ရှောက်ရခုနှစ်ရွက်ကိုခပ်ပပလေးညှက်ထည့်ရတယ်။ကျွန်တော်အုပ်ပြီးပွင့်လိုက်ပြီဆိုလို့ရှိရင်အနက်မွှေးနေတဲ့ရှောက်ရဲ့ဟင်းညို့ကိုရပြီးစားအနေငယ်ပြီးတော့ပြစောကြောင့်အနေငယ်ခတ်လိုက်လို့ရှိရင်တော့ပူပြီးအရသာလည်းရှိသွားတာပေါ့အဲ့ဟင်းညို့ကိုနေ့စဉ်ဒါမှမဟုတ်တစ်ပတ်ကို၃ရက်ခန့်တောက်လို့ရှိရင်စီးကျုံနဲ့သွေးရူးရောဂါတွေကနေကာကွယ်ပေးနိုင်တယ်လို့လေ့လာသိရှိရပါတယ်ဗျာ Okay ရှောက်ရပြီးတော့ဒီနေ့စားပြတဲ့ထဲကဒန်ဒလွန်ရွက်ဒန်ဒလွန်ရွက်ကတဲ့စိတ်ဝင်စားဖို့ကောင်းတယ်ဗျာဒီမှာလိမ္မော်သီးတွေထက်ဗီတာမင်စီပါဝင်နှုန်းက12စပိုများတယ်။နွားနို့ထက်ကယ်လ်ဆီယံပါဝင်မှုနှုန်း19စပိုများတယ်။ဘုံနာဥပ္ပီတဲ့ဗီတာမင် A ပါဝင်မှုနှုန်း10စပိုများတယ်။ဟင်းနုမေရက်ထက်တန်ဓာတ်ပါဝင်မှု25စပိုများပြီးတော့မပြောသေးတဲ့ပိုတက်ဆီယံပါဝင်မှု15စပိုများတယ်။ဒိန်ချင်ထက်ပရိုတင်းဓာတ်ပါဝင်မှု
ကိုးစားပုံများတယ်လို့ဆိုပါတယ်။တန်းတော်ရွက်ကခန္ဓာကိုယ်မှာလိုအပ်တဲ့အမိုင်နိုအက်ဆစ်လည်းပါဝင်တယ်။အဲဒီအက်ဆစ်ကခန္ဓာကိုယ်ဖွဲ့စည်းမှုလုပ်ငန်းတွေပုံမှန်လည်ပတ်စေဖို့အတွက်အထောက်အပံ့ပြုတယ်။ဗီတာမင် A, B1, B2, B3, B6, ဗီတာမင် C, ပရိုတိန်း၊ကယ်လ်ဆီယမ်၊ပိုတက်ဆီယမ်၊အိုင်ယွန်၊မက်ဂနီဆီယမ်၊ဖော့စဖရက်တွေလည်းသူကကျွေးဝါးစွာပါတယ်လို့ဆိုတယ်။တန်းတော်အသီးနဲ့တန်းတော်အရွက်တွေမှာဗီတာမင်ပေါင်းမှုနှုံးကတော့မတူဘူးရ။အသီးမှာကအရွက်တဲ့အခြားဗီတာမင်ပေါင်းမှုအားနည်းပြီးလဲဗီတာမင် A ကကျတော့သူကပိုများတယ်လို့ပြောတယ်။သွေးထဲမှာရှိတဲ့တကြပမာဏကိုလည်းရှော့ချပေးတဲ့အတွက်စီဂျူသွေးဂျူယောဂါရှိတဲ့လူတွေစားသုံးပေးတဲ့အစားအစာတစ်မျိုးလို့ပြောပါရတယ်။အဲ့ဒီဖြင့်နာတာရှိယောဂါတွေနှလုံးယောဂါ၊ကိစ္စယောဂါအစတွေကိုလည်းသက်သာစေတယ်လို့ပြောပါရတယ်။သွေးပြားကိုလည်းရော့ချစေတာမလို့သွေးတို့ယောဂါရှိတဲ့သူတွေလည်းစားသုံးသင့်ပါတယ်တဲ့။သွေးတွေကိုကျစေပြီးမျက်လုံးကိုချမ်းပါစေတယ်။အစိတ်အဖြစ်မှုကိုလည်းအကာအကွယ်ပေးတယ်။ဒန်းလုံးမှာကကိုလက်စထရောဒတ်ပေါင်းမရှိသလောက်နေတာကြောင့်စီလီကိုလောင်ကျွမ်းစေပြီးတော့ခန္ဓာကိုယ်ကိုသွယ်လျက်စေတယ်။နေ့စဉ်စားသုံးပေးခြင်းအပြင်ခန္ဓာကိုယ်တွင်ဇီဝဖြစ်ပျက်မှုကိုတွန့်ဇော်ပေးတာကြောင့်ကိုယ်လေးချင်းကိုလည်းကြာဆင်းစေပြီးတော့ဝိတ်ချခြင်းနဲ့သူဖြစ်ဆိုရှင်တန်လုံးမြ мян စားတဲ့လေပြောတယ်တန်လုံးရွက်မှာကတန်ဓာတ်ကြောင်ရမ်းမှုကိုရော့ချစေတဲ့အာနိသင်နဲ့ယောဂပုံစံကိုတည်စေနိုင်တဲ့အစွမ်းတက်တီတွေရှိတယ်။ထိခိုက်နာအပူလောင်ရင်းစားတဲ့ဒဏ်ရာလိုအသေးစားဒဏ်ရာတွေကိုတက်တာစေပြီးတော့အနာကိုအကျင့်မြင်စေတယ်။လူတက်မိခင်နဲ့လူတက်ဆွေးဦးတို့တန်လုံးရက်ကိုစားရတယ်။သူတွင်တကြားဓာတ်ကိုရှော့ချပြီးလို့စီဂျူသမားတွေအတွက်တင့်တော်တယ်လို့လည်းပြောတယ်ဗျ။နောက်ပြီးတော့သူကလေဆန်သားတွေကိုကျန်းမာတန်ဆွမ်းစေတဲ့ဗီတာမင်တွေပါဝင်တဲ့အတွက်ဥယျာပြားသွေးလေပတ်မှုကောင်းလို့ဒီစပင်းလေးကိုတန်ဆွမ်းနဲ့မောင်းစေတယ်။အောင်ရောစနစ်ကိုအထူးကောင်းမွန်စေပြီးတော့ခေါင်းချမ်းကိုက်တာ၊မကြီးမသားဖြစ်တာ၊အခြားအောင်ရောဆိုင်ရာဝေဒနာတွေကိုလည်းသက်သာစေတယ်လို့ဆိုပါရယ်။အစာချေပြည့်ခြင်းကိုအထောက်အပြုတဲ့အပြင်ခန္ဓာကိုယ်ကအစိတ်အကြောင်းတွေကိုပြည့်စုံပြီးသွေးတန့်စေတယ်။ခန္ဓာကိုယ်ဆွမ်းအင်ကိုပြည့်စုံပြီးရေပြားကိုလူပြူစီရာကြောင့်မလို့ဝက်ချက်နဲ့အမဲဆက်ဖြစ်ပေါ်မှုကိုတက်တာစေတယ်လို့ပြောပါရယ်။ပြီးတော့အသေးအစိတ်အကြောင်းဖြစ်ခြင်းနဲ့အသေးပစ္စည်းချင်းကိုလည်းကာကွယ်ပေးတယ်လို့ပြောပါရယ်။အယူကကျမတန်ဆွမ်းစီပြီးတော့ရောင်ရမ်းမှုကိုရောကြစေတာကြောင့်မလို့အစစ်ရောင်အယူအစစ်နာခြင်းအယွတ်နာကိုတတ်တာစေနိုင်တဲ့အစွမ်းလည်းရှိတယ်လို့ပြောပါတယ်ပြီးတော့ကြောက်ကက်စီးရင်နဲ့တဲ့အိမ်မှာကြောက်တယ်တာမျိုးမဖြစ်အောင်လည်းကာဝယ်ပေးတယ်လို့ဆိုပါတယ်တခုပဲရှိတယ်ဒန်းလွန်စားတာအတွက်ကောင်းကျိုးတွေရှိပြီးမဲ့သတိထားမှာကတော့သူကဝမ်းပြပြသွားစေနိုင်တဲ့အစွမ်းတက်တိရှိတာကြောင့်မလို့မြ мян စားရင်ပိုင်တာတယ်ဝင်းလျှော်ပြီးရင်ပူစေတယ်လို့ဆိုပါတယ်တန်းလုံးကသွေးအားနည်းစေတာကြောင့်မလို့သွေးအားနည်းတဲ့လူတွေအတွက်ကတော့အလွန်ကျွံစားဖို့မသင့်တဲ့အရာမျိုးဖြစ်ပါတယ်ပြီးတော့သူ့မှာနှလုံးခုန်လုံးကိုနှိပ်ကွေးစေတဲ့ compound တစ်ခုရှိတယ်လို့ပြောပါတယ်။ဒါကြောင့်မလို့အဲ့လိုလူတွေတော့သတိထားသင့်ပါတယ်။အထူးသဖြင့်ကိုယ်ဆောင်မိခင်တွေကြတော့တန်းတူလုံးစားသုံးလို့ရှိရင်နဲ့မီးဖွားတဲ့အချိန်မှာလည်းလည်းအခက်အခဲရှိတတ်တယ်လို့ဆိုပါတယ်ဗျ။ဒါကတော့သူတို့ရဲ့လိလာရေးသားမှုတွေပါ။မိမိရဲ့အတ္တတရားနဲ့အခြားသောလိလာမှုတွေနဲ့ချင်းချင်းဆုံးဖြတ်လိုက်တာနိုင်ပါတယ်ဗျ။ Okay.ထွေးစားတော်ပြီးတော့ဒီနေ့နေ့လေးဓာတ်တွေကတော့ကျွန်တော်တို့ဒီဘက်မှာတောက်နေတောက်တာရှိတယ်။ကြောက်ကျုံကြောက်ကျုံကကျွန်တော်တို့ဒီမှာကဆိုင်ပါတဲ့ဆာလူရှင်ဘုတ်ကိုအိမ်မှာလည်းလုတောက်ဖြစ်ကြတာများတယ်ကြာ။ကြောက်ကျုံအတုံးလိုက်သွားဝင်လို့ရတာအောင်ဒါဒီကောင်လေးတွေကိုခုနလိုအရှိချင်အရှိအတုံးလေးတွေချင်အတုံးလေးကောကိုလုတုတ်ပြီးသွားလို့ရှိရင်ကောကိုအိမ်မှာတခြားကြီးလေးကျူ။ဘာဖြစ်လို့လဲဆိုတော့အပြင်မှာဆိုလို့ရှိရင်ကြောက်ကျုံကြီးကများတော့အပြင်တော့အခြားအချို့တက်နေနေပါတဲ့ဒီမှာတော့ခုမှကိုတခြားနဲ့ကောကိုကျူကျူပြီးသွားလို့ရှိရင်ဒီမှာကကျွန်တော်တို့ကြောက်ကျုံတောက်ရင်များတော့အပြင်တော့ကျွန်တော်တို့နှစ်တဖူးစီလို့ခေါ်တယ်။ကျွတ်နှင်းရည်လို့တုံးတယ်အဲ့ဒါလေးထည့်တယ်အဲ့ဒါမှကြောက်ကျိုးအရသာပို့ပြီးတော့ပြေသွားတယ်လို့ခံစားရတယ်အဲ့တော့ကြောက်ကျိုးအေးအေးလေးနဲ့ရေခဲမတုံးမဲနဲ့ရေခဲတက်တာလေးထည့်ထားတဲ့ရေလေးနဲ့ဖြောပြီးတော့တောက်လိုက်ရင် okay လေးလေးအောင်ပြေသွားပြီဗျဟုတ်ကဲ့ဗျအခုကတော့ကျွန်တော်တို့ဒီတစ်ပတ်မှာတော့ဒီစားတောက်စရာနဲ့မုတ်စာရဏီတွေကိုပြောက်တင်ဆက်ပေးပြီးပြောရတယ်နောက်ကြုံတဲ့အချိန်မှာတော့ခြားသောအကြောင်းအရာနဲ့စိတ်ဝင်စားစရာဒီစာရုံးတွေကိုဆက်လက်ညှိနှိုင်းပေးမှာဖြစ်ပါတယ်ဗျအားလုံးကိုကျေးဇူးတင်ပါတယ်ဗျ